မိမ့်မာညွတ်ကျူတရားသူအမိပေးထားတဲ့ကရိယာလေးလုံးဆင့်ထားတဲ့မြတ်စွာဘုရားတရားဟောတဲ့ကအာမန္တေတိမိမ့်တော်မူ၏အာမန္တေတိမာကြတော်မူ၏အဝါစာကောင်းစွာမသွေးမိမ့်ညွတ်တော်မူ၏တေတိတိကောင်းစွာမသွေးဟောကြတော်မူ၏မိမ့်တော်မူရှင် မာရမှုရှင်မိမြရမှုရှင်ဟောကြရမှုရှင်ကရိယာလေးခုကိုတပိုက်တည်းအနေနဲ့သုံးထားတယ်။ဒါကြောင့်25ဝါမိမာမြွတ်ကျူတရားသူလို့ပေးထားတယ်။25ဝါမိမာမြွတ်ကျူတရားသူကိုအဲ့ဒီလံကပုံပိုင်းနဲ့ပံပေါင်းပုံစံမျိုးနဲ့တာပြန်ပြီးအမိတမျိုးပေးရမယ်။ဆိုရင်25ဝါ25ဟောကြမပြတရားများလို့အမိပေးလို့ရတယ်ဟုတ်လား25ဟောကြမပြတရားများဆိုတပည့်တော်တို့ကြားဖူးတာကမြတ်စွာဘုရားလေး25ဝါတော့ရခဲ့တယ်လို့ကြားဖူးပါတယ်25ဟောကြမပြတရားများမနေ့ကမိပေးထားတာက25ဝါမိမာမြွတ်ကျူတရားသူဆိုတဲ့အမိနဲ့ဟောမယ်လို့ပြောထားတယ်မြတ်စွာဘုရား25ဝါပြတဲ့သုံးကြီးတဲ့နေရာတည်ဒီကနေ့ဦးဇင်းတော်ပြိတ္တာ ပါဝတိပြေ01လို့ပဲပြောရမှာဝါကတ်တုံမူတာဖျားဖြစ်ပြီးတော့16ဝါမြောက်ဝါကို01မှာပြတ်စွာဖြစ်တဲ့ဝါကတ်တယ်ဝါဆိုမှဝါကတ်တယ်ဆိုမှရဲ့ပေါင်ဘယ်လောက်တုံးဝါတဲ့တုံးလားရဲ့ပေါင်60ဟုတ်လားပြီးမှ16ဝါမြောက်ဝါကတ်ပြီးတော့မြတ်စွာဘုရားဒေသဆိုင်လှည့်ပြီးတော့ဟောဒီနေရာဒီနေရာဝါကတ်တယ်ပြီးမှဝါတော့24ရပြီးတော့28တဝါမြောက်ကပဲနေပြီးတော့44ဝါပြည့်တည်တောင်24နဲ့24ဝါဆက်တိုက် 01မှာပဲပြန်ပြီးတော့ဝါကတ်တယ်အနာတွင်ကြောင်းတာရေကကြီးကိုချီးမြှောက်တဲ့အနေနဲ့မြတ်စွာဘုရား01မှာအာလုံစုစုပေါင်းပင်တော်ဝါကတ်တယ်24နဲ့9ပါအဲ့ဒီပါဝိသကာနာတွင်တို့ကမြတ်စွာဘုရားဒေသစာရီကြွားရှိပေမဲ့လဲဝါရွန့်ရှင်ကာလမှာတော့သာဝတိမှာဝါကတ်ဖို့အတွက်အမြဲတမ်းရှောက်တာဒီအတွက်မြတ်စွာဘုရားဒီ16ဝါမြောက်တစ်ကြိမ် 24နိုင်24ဝါဆက်တဲ့ဝါကတ်တယ်အဲ့တော့ရက်ပေါင်းတွက်လိုက်ဝါရဲ3လ2နှစ်မှာရက်ပေါင်း60စီဆိုတော့25နဲ့မြောင်းရင်25 60လီနှစ်ထောင်200 50ဟုတ်လား2200 50အဲ့ဒီ01မှာဝါကတ်တဲ့ရက်ပေါင်းဟာနှစ်ပေါင်း25နဲ့25ဝါဆိုတော့တစ်နှစ်တစ်နှစ်မှာရက်ပေါင်း60ဝါကတ်တဲ့ရက်နဲ့ပဲတွက်လိုက်အားလုံးစုစုပေါင်း 2200ရက်ထဲမှာနေဆိုင်နေတိုင်းမဟုတ်တဲ့ရဲလို့မရှိဘူးကြံတဲ့သုတ်တန်တွေကသာအဘိဓမ္မာတွေကသာဝိနည်းတွေကသာသူဟာနဲ့သူအပြောင်းတွေရှိတယ်ဒီကနေ့ဒီပရိသတ်ကိုဥဇင်ဓမ္မလက်ဆောင်ပေးသွားပြီတရား25ဝါမိမာမြွယ်ကျူတရားသူဆိုတဲ့ခေါင်းဆိုင်တနေ့ဝါ25ဟောကြားမပြတ်တရားမြတ်ဆိုတဲ့ခေါင်းဆိုင်နဲ့ဟောသွားပြီတရားကတော့ ဝါကရဲ့ရပ်ပန်60ဆိုတဲ့နေ့မှာရပ်ပန်60လုံးလုံးအချိန်မှောင်ဘယ်လောက်ခေါ်တာ60ခေါ်တယ်တနေ့မှာ60 25ဝါဆိုတော့အလုံးစုစုပေါင်း01မှာမြတ်စွာဘုရားပရိသတ်တဲ့ဒီကနေ့နာမည်တရားကိုအလုံးပဲနေချင်းဟောခဲ့ဘူးတော့2200 50တီတီဟောခဲ့ပြီအဲ့ဒီတရားဘာတရားလဲဆိုပရိသတ်ဘယ်လိုဖြစ်မှာတော့ဟာကြားဘူးဟုတ်လားကြားဘူးပါတယ်မသိတာပါဆက်စပ်မသိတာပဲအဲ့တော့ဥစဉ်ကပြောရမှာပေါ့ ဥဇင်းနဲ့ဘုရားဘုရားသွားတဲ့အခွင့်အစံဘုဝေ၃နှစ်ရှိပါပြီပရမဆုနိုင်မှာကိုကျွန်းလည်းဓမ္မတော်လို့မိသားစုတည်နော်ဒုတိယနိုင်အချိန်ပါတယ်ဒုတိယနိုင်မှာတော့ဒီမှာပြိတ္တာနဲ့နေတယ်နေနေကောင်းကျိုးသက်လို့လောက်တွေ့တယ်ဒီနေ့ပြိတ္တာတွေကတော့ပါကြတယ်၃နှစ်ဆက်တိုက်ဥဇင်း01မှာအမြဲတမ်းအတိုင်းဟောတယ်မြတ်စွာဘုရားအမြဲတမ်းတရံသုံးတော်မူတဲ့ကန္တာကုတေတိုက်မှာ ကန္တာကုတေတိုက်အတက်နေရာမှာစေဒီကလေးတစုရှိတယ်ရွှေချထားတဲ့အိန္ဒိယရောက်ခဲ့တဲ့ပုဂ္ဂိုလ်တိုင်းအဲ့ဒီစေဒီကပါစေဒီတော့မြတ်စွာဘုရားအထိမ်းမှန်းနဲ့တည်ထားတဲ့စေဒီပါလို့ဖြေကြမသေးရှာတယ်နော်အဲ့တော့အဲ့ဒီစေဒီကလေးနာမှာမြတ်စွာဘုရားမတ်တပ်ပဲဟောတယ်ဟုတ်လားမတ်တပ်ရပြီဟောခဲ့တဲ့တရားမတ်တပ်တရားလို့ပြောတယ်ရသေးတယ်နော်အဲ့တော့01မှာမြတ်စွာဘုရားအချိန်ပေါင်း 2000
ไอ้ยะบ้องณท้องณยางาสีเอ้อวาเนี่ยต้วยเย็นโนนะสิงงาวาเนี่ยใส่นี่แหละโหเกดิไอ้ดิเตียก็มาดีเนี่ยปยาตุลาสันสิเลยมันไม่ตีโหล่ะปยาตุลาสันสิเนี่ยสู้อุรุเวลากัตตวะนิริกัตตวะกายกัตตวะหมู่ปุจจาแกไอ้ขังไงนามโหระเตยาลีก็อุเซนปาลิตะตะยันยุบิบาเมดาสุปริตติติบาบิอัปปมาเดนะไบกะเวตมัมปาเดตะโลกัตตะมิงพุทธุปาโดตุงละโบหละอัปปมาเดนะไบกะเวตมัมปาเดตะพุทธุปาโดตุงละโบโลกัตตะมิเตไปนะทุกะอัปปมาเดนะไบกะเวตมัมปาเดตะมนุปปัตตะปริลาโบตุงละโบโลกัตตะมิเตไป นารุกะอัปปมาเดนะไบกะเวตมัมปาเดทะปะราปัมปะติจงละบาโลกะตะมิเป็นใบชีตัวไปนะ3ใบนารุกะอัปปมาเดนะไบกะเวตมัมปาเดทะปะเปสีตะปาโวจงละบาโลกะตะมิได้ใบชีนารุกะอัปปมาเดนะไบกะเวตมัมปาเดทะปัตตัมมาตวนังติจงละบาโลกะตะมิ สุสุบังเป็นไปเนาะงาไปเอ้อราโกอธิกถาธีมาปยาระดากะอัปปมาเดนะไบกะเวตัมปาเดทะพุทธุปาโดตุงละโบโลกะตัมมิมนุปปัตตาปริลาโบตุงละโบตุงละโบตัตตะตัมปาติปะเปสิตะภาวะตุงละโบตัตตะมาตวนาติตุงละโบเอวันติวะเตติวะเตออดิติวะเตติวะเตสัปปะเลนิสัยมะปะเนไดเนไดโกออวะดิดีงาชะโกโดยัสสะพะยาโอเคเดเอริวากะตะมุตะเนยะฐานะมาตะไบสีเยมญามาเปลี่ยนปิโดอะเยอุเซนปูโซไปบะเม ဘိုးဇောပေးပါမယ်ဘိုင်ကဝေငါရှင်းတဲ့ရမ်းများတို့ဘိုင်ဝေပြိဋ္ဌာန်၄ပါးရှင်းတဲ့ရှင်သမီးတို့လောကသမင်းလောကသုံးညာပုံသုံးထိုင်၌သူပြေ၌ပြပြမပြပြောတာလောကသုံးညာပုံသုံးထိုင်၌ကာမဘုံရူပဘုံအရူပဘုံပြောတာလောကသမင်းကာမရူပအရူပဥစ္စာသောလောကသုံးညာပုံသုံးထိုင်၌ဘုဒ္ဓဘာတော်ဖရတစု ลาธนาได้ไข่ป้วนตั่วปอกลายาวะสระตงละบ่กะบามะซวนล้นเลยบาลิอล้นอล้นเกยหล่าบาบิปิ่ดมะนุษย์ตันตะปริมลาบ่ปาธนาไข่ป้วนปอกได้ชิงกากาละมาไม่มีดอโกไดงาลุบวาลุขันตอยาชิบ่สระแลเปตงละบ่ป่วยล้วยป่วยล้วยดอกแค่เกยหล่าบาบินาตะคุ ไล่ธรรมะตวนาติจงละบาชื่อดงละบาเลบาก็ยะล่วยไปแม่เลยยะโพสระแค่เตซอไปแม่โทด้วยปูล้วยแค่ดากะเมสวาพะยาจึงโกรอมยัยมุกกะบันเตตนะอสัยเตยะสัยเตยะมันโกอนิจตาระเตเตปิปิสงสงนายุขวัญยะโพสระขวัญเยกะโตปูล้วยปูล้วยดองแค่เกลาบาบิไบกะเวงายชิตายามยะระไบกวยปริตนะเลบาชิตาชิตะมิโตตุเมตันโตติอิดาอีเยโต ยักษ์เหล่าซวาตบวชก็ยักษ์ชินได้ရှင်กาละในอัปปมาเดนะมะเมมะลิยมะปุมะสะก้องญาตอัปปมาดะโซเดตริติยาภิญอัปปมาเดนะกุโตเสกุญญะกังมุเนกรุกะตะจุลลงละตออัปปมาดะโซเดตริติยาภิญอัปปมาเดนะมะเมียวแลเมบุงยงกะเนนาเลนาระเดติเลเตไดเตยะโลตติไลเลเสกเวซวยปิตะกาละติวิดาไตคังไม่มีโนตันตามามาภิมะเนจูซะปวามะภิจ่ญยามิ ตีละตมาติปัญญาโลสรแต่กะต้องอย่าอัจฉัญญะโกตาเลยปัมปาเดตปัมปาเดยาดาโจสะอัตถุผิดจินจะบากงโลอิติอีโตภะคะวะบงโนตะกันพะชิญโกรอมยะติปินสะวิตริวัตตะ 25
Ajin na dong na yang ngasih hore te ya lo di lo ra mi pe bi hore ra mi shi de wute ma ye. Ola mi shi de ro sang gua pere dari dua ya tina kong sang yue lo ya to abi. No, ero nya swa pe ya. Na se ngawa oke de te ma. Pa ya shen kuro mi ya swa mo be. Swa ngan jua bi bi swa mo be bi se a mi ye na kanda gu de tei to jua de. Se no an jang ne ma mi ya swa pe ya kanda gu de tei so ra shi de. Mi ya swa pe ya. จิ้งเสร็จတယ်မူတယ်ညောင်ဆောင်ချတဲ့နေရာရှိတယ်ငင်္ဂါဝါလူသေစုမှာပွင့်တော်မူကြကုန်တာဖယားစုစုတော့မစွန့်အပ်တဲ့နေရာဌာနဖြစ်တည်ရွယ်ကြောင့်ဇေတဝံကြောင်းကန္တာကုတေတိုက်နေရာဌာနတိမာဝေဇဏိယလေးဌာနမှာတော့မပါဒါပဲမဲ့ပါလဲအဝိစိတာဌာနထဲမှာတော့ပါတယ်အဝိစိတာဆိုတာငင်္ဂါဝါလူသေစုမှာပွင့်တော်မူကြကုန်တာဖယားအစုစုတော့ဒီအဲ့ဒီမြတ်စွာဘုရားဂေါတမဘုရားကျင့်ဆက်တော်မူခဲ့တော့ ကန္တာကုတေတိုက်နေရညောင်ဆောင်ချတဲ့နေရာမှာပဲဖယားစုကတိုင်းကျင့်ဆက်တော်မူခဲ့တယ်အဲ့ဒီနေရာမှာလဲဥစဉ်ရောက်တဲ့ရောက်တဲ့တရားဟောတယ်အဲ့ဒီကန္တာကုတေတိုက်ဝင်ပေါက်နာမှာစေဒီကလေးရွှေချထားတဲ့တဆူရှိတယ်အဲ့ဒီနေရာဌာနတိမြတ်စွာဘုရားခြေစေတဲ့နေရာဌာနเนาะကန္တာကုတေတိုက်တက်တော်မဲ့ဆိုရင်ခြေတော်ကိုအမြဲတမ်းအဲ့ဒီနေရာမှာခြေစေပြီးမှမတ်တဆုံရပြီးမှပန်ကားတော်ရှင်သူမြတ်တွေ
Ya. Lo, ya, no? Kan berita beliau baru. Zerawan cangdi, papuan hosan sorel, pangwasniya lethana bala, ma babu. မပါတော့လဲကံကဝါလူတဲ့စုမှာပွင့်တော်မူကြောင်းတော့ဖယအဆူဆူတော့ကျင်းဆက်တော်မူတဲ့ကတဲ့ညောင်ဆောင်ချတဲ့နေရာဌာနတည်ဒီနေ့ဥစဉ်တော်ကောရမဗုဒ္ဓတရင်သုံးတော်မူသွားတဲ့ကန္တာကူတွေတိုက်ရှိတဲ့နေရာဌာနအဲ့ဒီနေရာဌာနမှာပဲခြေစိတ်ကောင်းမှာမတ္တရပြီးတော့ဝါကတ်တော်မူတဲ့နှိမ့်မှတိုင်နှိမ့်တိုင်မှာတနှိမ့်မှရပ်ပန့်ကိုစီစီဝါကတ်တီတို့ကြောင့်နေဆိုင်နေတဲ့ကန္တာကူတွေတိုက်အဝ
ပေါ့ပေါ့လေးတောင်းလပငါးပါးပါပဲเนาะအဲ့ဒီဩဝါဒပေးတဲ့တောင်းလပငါးပါးကိုငါဖျားပါနာနဲ့ကြုံကြိတ်တဲ့အခါမှာရယူနိုင်သွားကြသောပုဂ္ဂိုလ်ဒီတကယ်ကိုပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်မန္တရာအတွက်အကောင်းဆုံးရိတ်ခါတဲ့ကိုရယူသွားကြတဲ့ပုဂ္ဂိုလ်တွေလာတဲ့လမ်းကိုပြန်သွားတဲ့နေရာမှာအမျက်ဆုံးရိတ်ခါတဲ့ကိုယူပြီးတော့ပြန်သွားကြတဲ့ပုဂ္ဂိုလ်တွေတကယ်ကအမျက်
ဒီနေ့ဖယားရှင်ကိုယ်တိုင်အကျင့်ပေါင်း2000ကျော်ဟောခဲ့တဲ့ဒီတရားတော်ထဲမှာပါတဲ့အတိုင်းငါတို့သန္တာမှာပါတယ်လို့နေသေးလေအဲဒီလိုကိုကိုကိုတင့်တာဖို့အတွက်ဒီတရားနဲ့ဟောထားတာ25ဝမိမာမြွေကျူးတရားတူတနေ့ဝါ25ဟောကြမပြတရားများကဲအဲဒီ၅ပါးထဲကတကုစီတင့်ကြောင်းပြီးတော့ထုတ်လိုက်အောင်တေဘုဒ္ဓပါဒတုံးလာပါ လောကမှာဖျားတဆူသာသနာတခိုက်ပွင့်ထွန်ပေါ်ပေါ့ဆိုတာအမ္မဒါမှာခေယံတဲ့တုံလပါတပါနေ့မနုဿသာဘာဝတုံလပါမနုဿတ္တပတိလာဘဆိုတဲ့စကလုံးနဲ့လေးရှိပါတယ်အဲကြောင့်မနုဿသာပတိတာဘတုံလပါလို့ပဲပြောမနုဿသာဘာဝတုံလပါလို့ပဲပြောနှစ်ခုမြောက်တုံလပါသည်သာသနာခိုက်နဲ့ကြုံကြိတ်ရပေမဲ့အဲ့ဒီသာသနာခိုက်အတွင်းမှာလူဘဝကိုရဖို့ဆိုတာကလေအမ္မဒါမှာခေယံသည်တွဲကြောင့်သူလေးပါလေ တုံးလပါတပါဘုံပရာမန်ပတိတုံးလပါမိမိတို့ရဲ့မန္တာမှာယရနာသုံးတန်ကံကံရဲ့အကျိုးပေါ်မှာယုံကြည်သက်ဝင်ယုံကြည်တတ်တဲ့ပရာမန်ပတိပရာနဲ့ပြည့်စုံဖို့ဆိုတာလေးပဲအမ္မဒါမှာခင်ရည်တည်တော်ကြောင့်သူလေတုံးလပါတပါလေပပ္ပစိတဘာဝတုံးလပါပါသနာခိုက်ပို့ပေါက်တဲ့အရှင်ခါကာလမှာကိုယ်ကိုယ်တိုင်ကပပ္ပစိတဘာဝဆိုတဲ့ရှင်ရန်ဖြစ်ကိုရဖို့ဆိုတာကလေ အမဒါမှာခေယံတိတို့ကြောင့်သူလေးပါလေတုံးလပါငါဖယားရှင်ကိုတော်မြတ်ဤဘုက္ကပတေသနာအစိတ်မှန်ဖြစ်သောတရားတရားတို့မြတ်ကိုအကာမဖဲအနှိတ်သာရတက်တက်နာကြွခွင့်ရဖို့ဆိုတာလေးပဲပိုရွပိုရွခက်ခဲတိတို့ကြောင့်တုံးလပါစုစုပေါင်းဖယားရှင်ကသာဝတိဇင်ရောမှာ25ဝါဝါကတ်တော်မူတုံးကတရက်မကြံရက်ဆက်ရက်ဆက်ထက်ကာထက်ကာတရိပိဟောကြားခဲ့တဲ့တုံးလပါအမျိုးအစားပဲမျိုးတော့ 5မျိုး
manautada bawa donoba deba tong peratan badi donoba le pabezida bawa donoba nga pada madona donoba sengu paritari paline mawe babu surago cua pialita no alung perita tiyonglo awega perita garo tenjini mati share keri ema tabaisi uzan shemjame pada masung donoba gabale Orubada donoba loga tami loga tami. Kama rumba arumba usa to loga tong ya bong tong dan nai uwa luna biama pada walo sore loga tong ya bong tong dan nai. Orubada paya de suta tara dan kai poe na poe paula ya bo sore donoba kaba miaso alon le bale taga ni ya twitchin pabo. Ema dama ya ke la babi tata ma to to loga ma paya de su. Poe tuan poe paula bo sore paula na de kai poe pa bo sore. Ema dama kien la bale to jang tu mi tendo di apa ma de na. Apa mada sura tadi dia lekang tapi tegala tibi datai kanti lak temari penyahu suatu atai katung ya cemnya ku lambade datang bade ya da pipi on cusa pamnya adung jahong lo tadi lo mencahu tadi tongnya ku esin pokto masuk lo pima ku yang ma wawak ku na ero namade apa biore ngai cinta nyanyi ado perita liba cinta cinta minon loka ma paya tesu tatana dekoi pun tambo bawa sura emra ma kien bade ဒါကြောင့်သာသနာခိုင်းတဲ့ကျုံကျိတ်တဲ့အခါမှာဘဝကိုအတိတ်ပြင်မဲ့မပြုံးတိကြပါနဲ့တန်ဖိုးရှိရှိအသုံးချတန်ဖိုးရှိရှိအသုံးချဆိုတာကိုယ်မှန်တမ်းမှာတီလာတိုက်ခါသမာဓိတိုက်ခါပညာတိုက်ခါဒီတိုက်ခါသုံးရအကျင့်များဖြစ်ကျင့်ဖို့အတွက်ပြည့်စုံအောင်ကြိုးစားပွားများအားထုတ်ကြဖို့အဘမဟာရသတိရလက်ခံထားပြီးကြိုးစားအားထုတ်ကြဖို့ဘုရားရှင်သတိပေးတယ်ဒီတော့ဘုရားသခင်ပွင့်ထောင်ပို့ပေါ့ဘလောက
di di mengram ya swabya tangga sabido. Di kene uzen do korma bogda wendo mudi teh paya subang belosit. Nasena cesu mabiebu. Di mengram ya swabya ya shiga wendo mugi de tenengram midengram tranengram sude. Di paya tong subne naga wendo mulada remedia pangma dalin alun suzuban ngejene cesu lupiora. No di bodu dalin di holode. Hayang le su point ne kaba sta tara mainda kaba di bengra mya swa phira point ke de di bengra tsu mo bu eri kaba ma teneng kra me teneng kra taraneng kra di bengra so bi do tong ba le su point ne thi ma naw song point do mu de di bengra phaya ye chi do yan ma be u san na gorma buddha ga tu mita ye te bwa ne ba le phaya su pan ke de chi ga tong su ko mi la ma mi hu da ti ya me a ro a di tara mainda kaba ga be sa bi do teneng kra me teneng kra sa bi do naw point do mu le da remedia phaya ba paw ma a lung belaw shi no na chain ne she su a di che ma naw point do mu le da phaya ga che twa lo ma ya da shi ga gona ma bauda ma mi de teneng kra me teneng kra teneng kra tong su ba no a lung le su nout lai lo shi yin a lung belaw ba jan na 20 ne tong su ko dai gona ma bauda ba paw ma na chain ne le su we shi de ho na Edi na chen ne tong su ta di beng ra me sa bi do di phaya ye shi ka pwen de mu ke de kat ta ba phaya tai aw a lung be ne su do na chen ne tong su be pwen ke de edi na chen ne tong su ta pwen ke de pa dana thin ma u san do gotama buddha ga yan bwa ga ben bwa ya do ko bwa be ya de no a ra de bodhu da san ya de mait da aku pyo da ga edi thi me yaut de bu aku pyo chin na ga pa dana ta kai po twan bo phaya de su pwen twan bo ba bo belaw khin yin de so da ga u san do Parintade tawo bang nali bo dwe pyo ra di do len tan shin ne ka ba ra tain phaya phi chang buddha kara dama re phi chin ne niya ma len tan shin ko ta le thaw lai di bya ka ba le ka ba da tain ko be di bya ka ba le 20 ne shin ne be sa lai ba ho la ne chain ne she su so ro ka ba da tain ko 20 shin ne sa yin belaw thwe la ma ka ba bang 3000 jo ma phyan mya shin ba le phaya de su point ne so da dai bi ya de ho ba len tan shin so ro twe ya ra khu nei ne ti ti ja twe ya de khae ni lo na Oga le dan shen mara kaba da tan go be na chain na shes ne twet ji lai blaw twet ma na kaba ba 3000 jo ma phaya de su aku bait da kaba ma phaya 5 su point de sa amatan account song phi da ba le kaba phi ni lo u san no paritat de kan kaung da ken a di lo kaba ba 3000 jo ma phyan mya shin phaya de su point de so de niya ma le be phaya de su point twan po pa po twet be law dai da di parami phi ya da le parami 10 ba swan chain ji 5 ba sariya 3 ba so de jan ti Phaya shin ne phaya shin ne taim da shun nyan do ya phou twet phit chin ya de buddha kra dhamma phaya phit chong taya lo kho de ai parami seva ko bi lo phit ya de
ဆောင်းကျင်းငါဘာပဲလို့ဖြစ်ခဲ့ရတယ်စရိယသုံးပါဘယ်လိုဖြစ်ကျင်ခဲ့ရတယ်ဆိုတာကတော့အကြေအပြင်ဟောရင်တော်တော်များများပြပြသွားလိမ့်မယ်။နိုင်ပါမများစွာပေးရလိမ့်မယ်။ဒီတော့ပါရမီ၄ပါးထဲကဒါနပါရမီတစ်ခုကိုပဲဖျားဖြစ်ဖို့အတွက်ဘယ်လောက်ခက်ခဲကြီးဖြစ်ကျင်ရတာလဲဆိုတာစိတ်နာလင်္ကာရတီးကထဲကလာတဲ့ကာထာတပုတ်လောက်ဥစဉ်ဆွဲတုပ်ပေးပါမယ်နော်။မြတ်စွာဘုရားရှင်ကိုယ်တ
ဒီလိုဖြစ်ခြင်းခရပါတယ်ဆိုတာကိုနော်စိညာလင်္ကရာတိကာမဂါထတပုတ်နဲ့မင်းကြားထားတာတွေ့ပါတယ်။တောတာဂရေဇလတိကာရုတိရမရာတိဘူမိပရာဇိယသမန္တမရာတိဒါနာမေရုပမာနာအမရိကံသမောလီတိတံခေဒါရဂာတိကာတရနေရမရာတိ သောဇိနာဇိနာအတွင်းမြေဖြာခြင်းကိုရောမြတ်သည်သာကရေသမုဒ္ဒရာလေးဆံမြစ်ပင်လေအတွင်း၌ဇန္လာတိကံရေးကြီးရေးပေါင်းမကပိုလျံမြပြလှစွာရသောရူတီရန်ပရမရအသွင်ဤတွေ့တွေ့လာတွေ့တော်မြာလူဒါနာကိုအဒါသည်သဗ္ဗညုညာရဖို့ရန်ဟုစိတ်တန်ရှိပြတရာရှိရလူပဲ့တော်မူခဲ့ရလေပြီ။အဝိဇ္ဇာမောဟအမောင်တို့ကြံ့နေတဲ့လောကကြီးကိုဝိဇ္ဇာဆိုတဲ့အလန့်နဲ့ပင်းနိုင်သောဖရာတစုဖြစ်ဖို့အတွက်ငါဖရာပ
ตัวเองก็อโลชิหลอสุขังปกโกเมียยောက်ชิลาได้คําคันธาโกก็ต้วยดิก็ผ่องปี้โดลูกเกยะเนี่ยบวชหายีตั่วมาอนันตภาเดไอ้ดิเล่นในชินะกบาตั้งกาละอตั่วมาดีคันธาโกก็ต้วยดิก็ผ่องตอกโลลูกตั้งเกยะได้ต้วยดิก็ตะเนียมาเมียเปลี่ยนปี้โดสุเสบี้โดปัตตาไล่เมย์โซโลชิยะตะมุฑรา 4 ซันเทมาชิณีได้เยเรก็มาเนบาติเด ไปละบวชบ่เหมียสว่าผิดจริงขยาละสัตว์ดาก็จิบาดาเวลาสรุปหมดเตบูตาตากระเสลาริการุติรามราติภูมิปราศยาตมันตมราติฐานภูมิยุสนาเกณฑ์นั้นในตอนดูชีตอดีมาบริเมจีก็ปราศยาရှင်เซ အလူကံပုဂ္ဂိုလ်ရဲ့အတွက်လူတန်းကြရတဲ့အတ္တဒုသဆိုင်ကိုအလိုရှိလို့အလူကံပုဂ္ဂိုလ်ရဲ့အတွက်လူတန်းကြရတဲ့အတ္တဒုသဆိုင်ကလည်းပဲဘဝပေါ်များစွာကဘာပေါ်များစွာအဲ့ဒီဒေသနာကဘာသင်္ကာလအတွက်မှာအတ္တဒုလူကြည့်တဲ့အတ္တဒုသဆိုင်ကိုတဏှာမှာမြပြန်ပြီးတော့စုပုံရမယ်ဆိုရင်တော့ယူစနာကိနှစ်သိန်းနေတော့သူရှိတယ်မာဘူးရွေမြကြီးမကမြခဲ့ပါပြီတဲ့ဒါပဲလားဆိုတော့မဟုတ်သေးဘူးသောတ
ဟုတ်လားတော့ဒီပဲခန္ဓာကိုယ်ရဲ့အထက်မဲ့အစိုက်ပိုင်းမှာရှိနေတဲ့ဟုတ်လားဥကောင်းတို့ထေကအလူကံပုဂ္ဂိုလ်မြတ်အလိုရှိတဲ့ခန္ဓာကိုစိုက်ပိုင်းကိုဖြတ်တုပ်ပြီးတော့လှုပ်ခဲ့ရတဲ့ဘဝဟာလေဒီအတွက်မြတ်အနန္ဒာတဲ့အဲ့ဒီလှုပ်ခဲ့တဲ့ဥကောင်းတို့ထေကစိုက်ပိုင်းတွေကိုသာတဏျာရဲမှာမြတ်စုပေါင်းဝင်ထားလိုက်မြေဆွေရင်လေမြဲမော်တော်မကမြဲမော်လောက်ပါပြီတဲ့ဘယ
ดารังกาติกาธารณะกัจจิตายามกะโพลัญญะปัญญาละสวาทะตอนัยยะนะปะดุงยองเกะตอญโญมองเน่ฉิ่งละบาระสะเมียนลุงโดติหุตออลุดานะก็เลยเปอะดาติตะเปญญุญญะยะพะยังหุสัตตันชิปิตระชิยะลุเปะระมุกะยะเลยบีนอกซงเมสิณะกวนอะเลมะยาชิตออะลุงาปะโกเรยอกละเดอะคากาละมาเลยเปไม่มีเยญัจจีลัวก็ทุบปี้ดอลุเกยะเดบวะเลยเยตั้วมะยาอนันตะบาเดอะดิเมียนลุงโดก็ทุบปี้ดอลุเกยะเด မြတ်လုံးတော်တွေကိုတဏှာမှာမြတ်ပြန်ပြီးတော့စုပေါင်းလိုက်မယ်ဆိုလို့ရခေတာရကအဓိကတဏှာနေရနာမရာတိကောင်းကံပြညသန်းကောင်းရရှင်ကထွက်ပြီးတော့ကျလိုက်ပါတဲ့နက္ခတ်ကြည်တရာမကမြားခဲ့ပါပြီတဲ့ဒီတော့ဒါနပါရမီပါရမီ၄ပါးတွေကဒါနပါရမီတစ်ခုကိုပဲမြတ်စွာဘုရားဘယ်လိုပြခဲ့ရတော့လေးသင်ရှင်တဲ့ကဘာတဲ့ကာလအတွင်းမှာခက်ခက်ခဲခဲဖြစ်ကြံခဲ့ရတဲ့ကြံတဲ့သီလပါရမီအစရှိတဲ့ပါရမီ
အဲ့ဒီလိုပြည့်ပြည့်စုံစုံဖြစ်ကြံပြီးမှလောကမှာဖရာတဆုလို့ပွင့်ထွန်ပေါ်ပေါလာရတာဒါကြောင့်မြတ်စွာဘုရားကဘေကဝေပရိသတ်လေးပါရှင်းသားရှင်းသမီးတို့လောကသမီးဟောဒီလောကကြီးထဲ၌ဘုဒ္ဓဘာတော်တပ်ပင်ယူတိုက်ရွှေညာရှင်စိတ်မှန်ဖြစ်တော့ဖရာတဆုပွင့်ထွန်ပေါ်ပေါဆိုတာတောင်းနာဘကဗမာမြတ်စွာလွန်လေးပါလေအမရမခင်းရင်လပါလေတို့ဤတတ်သမားတို့သောလောကမှာဖရာတဆုဘုဒ္ဓဘာတာတုံလပပေါပေ
di pinya lo sore tadi katong ya cemnya ku lamba de yada kang suama tuh bisi aw pije nanya bahasa kang tadi. Okay, number 3. Dong la ba si u zwa mya zwa phaya jing paung 2250 jo ho de the ma number 3 dong la ba di loka ma phaya de su pwon twan bo paw paw sa amatan ma khin yan di twa chang nga phaya ta na ne chun che de ka ma bwa ko shi ni ma phyong ti ja ba ne ko man da ma bwa tantra ta chang lo atwa ba de yu wa ma rong tila tamari pinya so de ane kon yaung yu ho si u zwa awara pe ba de now duriya abamadina bhagave mamadeta manuk patapati pala bo dong lo bo lokka tami bhagave ngai shin ta nya mya do aparampi dutiya nga bhaya pin lo de awara de khu ga do lokka tami hodi lokka ji tin ne manuk patapati la bo tamana kai po pao de shin ka kala ma mimmi no ko dai ga lu bwa lu khanda ko yashi ko so ra le be dong lo bo alon anwan ya ke la ba bi tamana kai ne jong jait de shin ka kala ma ko ko dai ga lu bwa ko ya bo so ra po yue no ခဲ့ခဲ့တယ်မြတ်မအပြင်သာသနာခိုက်မရှိတဲ့အရှင်ခါကာလမှာလူဖြစ်ရပဲမဲ့ထို့ဘဝသည်တန်တန်ဖို့မရှိဘူးသာသနာခိုက်ပေါ်ပေါက်တဲ့အရှင်ခါကာလမှာရရှိတဲ့လူဘဝသည်အမတမတန်ဖို့ရှိပါတယ်အဲ့ဒီတန်ဖို့ရှိလာပါတယ်ဆိုတာသာသနာခိုက်နဲ့ကျုံကျိတ်တဲ့လူဘဝကိုရဖို့ဆိုတာကလေအမတမခဲ့ခဲ့တယ်ဒါကြောင့်ယခင်လာဆိုတာလူဘဝကိုရတော့ရခဲ့အရှင်ခါကာလမှာလေးပဲအရှင်းဤပြန်မသွားကြဖို
ပြီးမှလူတော်ဖြစ်တဲ့အင်္ဂါရဲ့အာလုံးပြည့်စုံတဲ့မျက်စိနာနာလေးရကိုကောလုံးပါတယ်ဒါပေမဲ့ဥပ္ပကတာပုဒ္ဒလာပြီးပဲဥပ္ပကတာကိုတန်နေရနာစိတ်ပြန်ပြိတန်နေရပါလေသူကတိအာဟိဖုဒုဇဉ်စတာရှိတယ်သူကလူဖြစ်ရကြောင့်မနာဘူးလူတော်ဖြစ်ပါရဲ့မွေရပါမျက်စိနဲ့နားတွေကအလုံးမလုံးဘူးမျက်စိအလုံးမလုံးတဲ့အတွက်ကြောင့်ဖယားဖူးလို့မရဘူးနားလုံးမလုံးတဲ့အတွက်ကြောင့်တရားနာလို့မရဘူးလ
mewe bo yirong kake de ba jang de bo atang draga ko lo tara kuto di nyana pan pyo ti he okka kuto myo pyu lo tara shi ma ta lin tho kaum mu kuto kan shi de pogo ga ta lin di lu bwa lu khan da ko ti ye paritan ni ne yu bi lo ya yu nai ne da ko athara sia ga kutala saita ta bwa di kala na ma ti paraita kutala saita ta padana khai ma lu bwa lu khan da ko ya chi se nai ta ma kuto nyana pan pyo ဖြစ်ပေါ်လာဖို့ဆိုတာကတော့အတ္တိပရိတ်တော်အလွန်အလွန်နေလာပါပြီအလွန်အလွန်ခက်ခဲလာပါပြီလူတို့ဖြစ်နေကြတယ်အဲ့ဒီဖြစ်နေတဲ့လူဘဝထဲမှာတကယ်ကိုပရိသန်တွေကမစညာပညာအမတန်ကောင်းလာပါတယ်ဆိုတဲ့လူဘဝလူခန္ဓာကိုရရှိဖို့ဆိုတာကတော့အမတန်မှခင်းရတယ်။ဘာကြောင့်လဲဒီလူဘဝလူခန္ဓာပေးစွမ်းနေတဲ့ကုသိုလ်စိတ်ကလေးတရားဝတ္ထုတရားယပန္နာမှာဖြစ်ဖို့ဆိုတာကပိုးရိုးပိုးရိုးခက်ခဲတ
ဒီတော့ဒီလိုမျိုးဖြစ်အောင်လည်းပဲအားထုတ်တယ်မယ်။သုံး
ပထမဆုံးစေရနာကဒီဘဝမှာကြိုးပင်းရပေမပင်းရင်အဟောတိကံဖြစ်တော့တယ်ပထမဆုံးစေရနာသည်တေဘိတဲ့ဒုတိယဘဝမှာကြိုးပင်းရပေမပင်းရင်အဟောတိကံဖြစ်တော့တော့လည်းပဲအလင်းဆုံး၅ချက်နဲ့ရှင်တော်ညာနာပံပြကုသိုလ်ကံငါတို့ဘေဘဝမှာပဲဖြစ်စေတတိယဘဝကပဲစပြီးတော့နိဗ္ဗာန်မြတ်မြတ်စัจ ตาสุณีเดดาแลเวญาณตันเปกุตุภิโพสุรากาโรตาธนาอสงมากติเนจาโตปริตติกาตาติดาตาธนาเยอสงมากกวยกวยเปียเปียปิตมัญญาติเมชิตะปกโกเตียวด้วยลุฏตะเมกุตุญาณตันเปกุตุภิโพสุรากาโรมะลวยบุเนาะตาจังติมาอภิธรรมตะนันตะเนจาเดวิโตติเมตะนันตะเนจาเดดิปริตติเอมตะมะกันก้องมาเดสุราเปียดาตาโกทักระเสยากะกุตละสัยตะตะปวดีกาลอนามาติปริตติกุตละสัยตะตะลุบวะลุคันนาโกเปสวานัยตอมากุตุสัยตะโกตะวะตุอุทิยะยะตานามาปวดีกาลอนามาภิโพลาโพสุรากาอติปริตโตอะมโนอัลวะควยเยเ
ပညာဗုဒ္ဓဘာသာအဆင့်ဆိုတာဒါပြောတာဟုတ်လားလောကသမယကုသိုလ်သည်ညာနာပိုင်းမြေကုသိုလ်ဖြစ်အောင်လောက်တက်လို့ရှိရင်ပညာကရိယာစေဝါတော့ဘာကုသိုလ်ပဲလောက်လောက်လောကသမယကုသိုလ်သည်ညာနာပိုင်းမြေကုသိုလ်ဖြစ်အဲ့ဒါဒီတရားဗုဒ္ဓဘာသာအဆင့်မဟုတ်တော့ဘူးဘာဗုဒ္ဓဘာသာဖြစ်သွားတော့ပညာဗုဒ္ဓဘာသာအဆင့်ဖြစ်သွားပါတယ်ဒါကိုအဓိကယွေပြီးတော့ပြတ်စွာဘုရားကဘယ်ကွယ်ငါရှင်
ပါတဲ့ဒါပန်ပါတဲ့ရတာပြပြအောင်ဆုံးကျိုးစပွားများအတောင်နိုင်ကြပါစေကောင်းတည်းကဲဥဇင်တော်ပရိသတ်တွေအားလုံးဘယ်မှာရှိသွားပြီတော့နဘာဗုဒ္ဓဘာသာတုံးလာပါဥဇင်တော်အာမထုတ်စရာမလိုဘူးဖယားရှင်ကသူ့ဟာသူဥဇင်တော်ပရိသတ်တွေလေးတန်ရှင်ကဘာသာသိမ့်ဒုက္ခလောကရန်ခံပြီးတော့ပါရမီရှိပြီမပေးသွားပြီဟုတ်လားဒါဥဇင်တော်တပြားတစ်ချက်မကုန်ဘူး မနုပ္ပန္နဘာဝတုံလဘဆရာကအတိတ်ဘဝပန္တရာကတည့်ရပရိသန်နဲ့ကောင်းမှုကုသိုလ်ကံမျိုးကိုတစုသားဖျားပါနာမှာကမ္မတရညာမြညာအသိဉာဏ်နဲ့ပြုလုပ်ခဲ့လို့ဒီကနေ့ဗုဒ္ဓမြတ်စွာသာနာရဲမှာကမ္မတရညာမြညာအသိနဲ့ရှင်သောလူဒန်းစာမျိုးဖြစ်ခွင့်ရတာเนาะတုံလဘကိုမှာဘယ်နှပါးရှိနေပြီတော့နှစ်ပါးလုံးငရုတ်ကိုပိုင်ရနေပြီလို့ဝါမျက်ဝန်းသာပြီကိုရရှိတာတဲ့ဘဝဒီဘလောက်တန်ဖို့ရှိတ
ပါရမံပတ္တိတုံလပါလောကသမိပိတ်ကဝေငါရရှိသောရံမြတ်တို့လောကံသမိဟောဒီလောကရာကြီးလောကရာကြီးတခုတင်၌30တုံလောကရာတင်၌ပါရမံပတ္တိယရဏပုံတံကံကံရဲ့အကျိုးတရားကိုပဲဝင်ယုံကြည်တတ်တဲ့ပရမံပတ္တိတုံလပါနှစ်ပြည့်စုံတဲ့လူဒန်းစာမျိုးစွာလေးပဲအမတမှာခေရန်လာပါပြီ ตระมันปัตติยงกาเนกันยุตุนမျိုးပေါ်မှာလာကောင်ယတနာသုံးပါးပေါ်မှာလုံးပဲဝံယုံကြည်မှုဆိုတဲ့တရားတရားနဲ့ပြည့်စုံမှုဆိုတာလည်းပဲတုံလပါအလွန်အလွန်ခေရန်လာပါပြီတသမာဒညာတုံမေသင်တို့သည်အပမဒေနာအပမရတေလက်ခံထားပြီးတော့တိဝိဒသိက္ခာသီလသမာဓိပညာလို့ဆိုတာသိက္ခာသုံးပါးကိုလည်းပဲတံပါရတေဒါပြည့်ပြည့်စုံဆက်လက်ပွားများကြို့ကိုအတုကြရမယ်တတ္တယတုံလပါကတရားမံပတ္တိတုံလပါပါဒနာခိုင်းတဲ့ဖျားပွင့်တဲ့ခ
ပြောတော့ဘုရားရှင်ကအဲ့ဒီလူပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာဖရာစိတ်ဖရာမှာတရားစိတ်တရားမှာပင်္ဂါစိတ်ပင်္ဂါမှာဘုမသက်ဝင်ယုံကြည်မှုဆိုတဲ့တရားတရားနဲ့ပြည့်စုံဖို့တခုလိုအပ်တယ်ပြီးမှကံနဲ့ကံယူတို့မျိုးပေါ်မှာယုံကြည်အသိမှတ်တဲ့လက်တွေပါလေကံမတရညာပညာအသိတခုလိုအပ်တယ်ကံမတရညာပညာအသိမရှိဘူးဆိုလို့ရှိရင်အရာအလုံးဟာဖန်ဆန်းရှင်တွေကဖန်ဆန်းထားတာပဲလို့နော် ပြန်ပါတော့ရောက်သွားတဲ့တယ်။ဒါကြောင့်မြတ်စွာဘုရားကဘဝတခုရရှိလာတဲ့ပုဂ္ဂိုလ်ရဲ့လူဘဝရဲ့ပန်းတာမှာပိုရွပိုရွထပ်ပြီးတော့အရေးကြီးတာကတရားပံပိုက်တည်တုံးလို့ဖြစ်ပေါ်သည်အရေးကြီးတယ်။
ยารณาตุมะบมะตะวัญญุญจิมุสระตระณะติยตระติมโยกัญเนกัญญุทุนโยบมะตะวัญญุญจิมุสระตระติมโยติตระณะบงซวยซงหิบิโดอะตะชินตันเดลุดันซากะปูยปูยยาเกบาระเตติโดเอดิดงละบะมโยอุเซนโนปะริตะโกตันนะมะศีลามะศีกุละตะโกมีขวัญทอกเนาะเมสวาพะยากะโดผุรุษัยปะโกโรยะปันตันมายารณาตุมะบมะตะวัญญุญจิมุสระตระเตยะกัมมะตะกัมมะปะละปัตตะ ဒီကိုင်းနဲ့ကံယူထွန်းမြတ်တဲ့ဝင်ယူခြင်းမှုဆိုတဲ့တရားတွေပြည့်စုံတဲ့ဆိုပေမဲ့လေပုရုဇံတွေရဲ့တဏ္ဍာမှာဒီတရားတွေဟာမမြဲပါဘူးတဲ့ဟုတ်လားပဒဝါရေနနာနာဟောဒီတဲ့ပရမခြေလမ်းမှာဒီသက်ဝင်ယူခြင်းမှုဆိုတဲ့တရားမှန်ပတ်ဒီတုံလပနဲ့ပြည့်စုံနေတော့လေဒုတိယခြေလမ်းကြားတဲ့အခါမှာတော့အဲ့ဒီတရားတွေဟာပြည့်စုံသွားတတ်ပါတယ်အစလတရားဆိုတာကအရိယာပုဂ္ဂိုလ်တို့တဏ္ဍာ
aku kepada main nunggu aku seni ni biok happy. Tu nak kaya yang jamu biok deh. Si anak daga mian suapnya dah malu jual daga. Mian suapnya, ada ngasih ngane jola bima waru nasi jobi ma. Si anak daga, vale, jadi sama, malu jual deh. Adi wan nasi ya hobi main ma. Ayah si anak malu jual mian lah. Mami, tu nak kaya sura yang tu, tapi mian suapnya yang ni nama perikra aku kain biru. Naga lagi deh. Lesu membuangkan, menda buangkan biru. Tadi hari itu yau lah. Tuhan yang sabda sama, tiada tanggul. Di masa itu banyak tiada sen, sen nurul ada ajar, ajar itu yang sabda sama tiada tanggul. Di bawah rubah sana, permasalahan dunia sana dia seru dah sabda sama yang awal di pejabat ini beli, yada. Yang rubah sana biasa sama yang bermacam, cekan biru nauta, wamnya juga alul itu beliau tuar. Di masa itu banyak logo. Yare, tapi bahasa kita, nado imyesi gitu, apa yang sedang mesti peniaya berana berjela jela, nyaman dengan lan jela malah miene, hala, kembali itu kalau peniaya mah betul kucishen, miene, ini lo pagi imyesi dah, soalnya tadi miaswa, pada nado i pada ramyesi gitu, apa yang sedang mesti miene ini dah, apa yang balak kan? Tapi bahasa kita apa yang, ini apa yang aku, ya boleh tahu nak apa, peniaya cengah, ikan tu miang imyesi fakulah, fakulah jela. Ati buat tu mian mian si kau malu, elok so tu ceno yare, so payah ke adi, kau makan baby tu ceno, payah tu. Tapi bahasa gue punya, tapi bahasa gue punya, sana logo rala logi lah, logi besi dia. Biro dah kau mian suap yang nak, tapi tengah kau biro adi, tapi bahasa gue punya, ya biro itu, tu nak kau dah nak alai dia, nak dah kajaro. Tapi bahasa dah punya, yuk senggoro miare, dah bermi midi pagu punya, ma bahasa kan pioni dah, tapi sahlo dah bermi miare, nama jawab. Ero tu kapal eh, tapi bantu orang punya yasin, yasin tu, yasin sama down eh, down tu mian suap siapa? Ia orang ah, tapi bantu orang punya yang, kemudian pelu tenduk apa mula, jilai dia ka. Ada buat tanda kat tu mian napa yang lawu deh deh, hala. Tapi yang apa yang tapi hobi yang tu cian ni memang apa faham eh. Tapi bantu orang punya, mian ni bu. Tadi dah buat ka, tu mian ko mian lumkang lawu dia pegawai, yasin ni tuh pemet dia aru dia ka, tapi bahasa ku punya mian ni bu. Napa yang logu dia berguale be? Tapi penyakit itu dia kama, tapi bahasa dia punya yang atau belum yang naik buat, tiwa tu saja orang kalau bale. Dia ramya suap yang ada, tapi bahasa dia punya yang boleh dia tu, kalau macam apa dia kama, macam mana bu? Ola, tapi bahasa dia punya yang tu nak pengsan itu lebih tua me. Ngah, tapi bahasa dia punya yang ada tu macam bu, ola, penyakit boleh mak, kena macam bu, sama tiada lebo, na, purusan. Abangnya biasa yaro, rubah biasa macam ni gua yabi ma atau lidah balai. Tapi bahasa gua, tapi bahasa dah abangnya yahoo dua. Tapi bahasa gua yagebi, tapi bahasa dah abangnya yahoo atau dua. Tapi memang edi bagus mana mah. Putusan, kait nama. Tapi apa nak sen yau nabi, abangnya sokaga abang. Alah, mereka yau ni dah. Edi apa nak pemari sen ti gua yau ni dek. Di depan tu nak ada ya, kaya siapa macam nak cede, nausung pe yau dua. Kora khatia so dek, tadi seaji tahu lepet tawi do tua bini. Awak sangat lama mahu bu, edima. Tu negara yang agak usap, laut luar tu ada solusi. Ngah sejati hari korma buat agak. Tegar ramai luye, tu demi lekan, kakane. Tengah luye, tengah kakane. Semang luye, semang kakane. Pembet. Di sejati kado tu go panen berludu. Awak sangat luye lebe luda ni amat agak lepet atau tua ni. Mahu bu, sah tau suye lebe, tu mian dah mahu sah tua le. Awak sangat mahu bu, luda hago, biu mahu tua bu. Di dalam asyik agama, awak sabo mata yang dah memutar nasi diri. Di lepas orang tua ni dia di sejajar baru balik.
ลูกตะเมียอาลุงซ้วนเดลောกมาตะเกอาตวากงคันกิริตาอาลุงกงคันเดยันดาซวยตูเว้ผิ่เมกะดังาเสียกองต้วยบีซอบีพะยาพะยาชิงชอดเดยะซวาพะยาอ๋อดิโกตะไบตังกาโกตะไบตังกายูบีจั่วบีรอตะบีรอเสียกองต้วยบีนอกก็มะไล่ดอกูเตพะยาซวาดอเลเวลทอกบีรออะเวมัวบินตวานนี่เดโกรันคัดดียันนอกบาตวาเดเนาะพุทธุซันโดยะตระเตียนพะยาอะบอมมาตะวันยงเจมุสระตระเตียนเนวนลาเบเมดิบะซิกอะปัญญาตันออยากะเบเมนอกมาบาพี่ตอ ဖရာကိုကြောက်ခိုင်းသွားတယ်ဖုဒုဇံတွေရဲ့တရားတိမြဲလားမမြဲဘူးဒါကြောင့်မြတ်စွာဘုရားဖုဒုဇနာသာသတ္တဖုဒုဇံတွေရဲ့သန္တာမှာဖြစ်ပေါ်နေတဲ့ယုံကြည်မှုဆိုတဲ့တရားတရားဒီအထာဝရဘေးတော်အခါမှာတည်မြဲခြင်းသဘောမဟုတ်ပါဘဲမရှိပါဘဲပတ္တဝါရေနာခြေလိုင်းနဲ့ခြေလိုင်းနဲ့နာနာကွဲပြားသည်ဟောဒီဖြစ်တတ်ပါဘဲဖုဒုဇံပုဂ္ဂိုလ်ရဲ့သန္တာမှာယရနာသုံးနာကံကံရဲ့ကျွမ်းမှာတ
ကံနဲ့ကံကြုတ်ပုံမှာတန်ဝန်ယုံခြင်းမှုဆိုတဲ့တရားတရားဖြစ်နေတဲ့အရှင်ကကာလမှာအမှတ်တမဲ့အရှင်ကိုမဖြုံးတိကြပါနဲ့တဲ့တီလာတမာရီပညာသိက္ခာ၃ပါးမရရအောင်ကြိုးစားအားထုတ်ဖို့တတ္တိယဩဝါဒတခုပေးပါတယ်ငါမနေမလို့လို့တယ်ကိုယ်လည်းငါမနေမလို့လို့တယ်နောက်နှစ်ပတ်ကြံသေးတယ်နော်ကဲနောက်လေးခုမြောက်ပြောရအောင်ဘိုင်ပင်စိနာဘာဝဒုံလဘလောကသမိ ဟောဒီလောကကြီးထဲမှာမိမိတို့ကိုယ်တိုင်ကရှင်ရအဖြစ်ဆိုတဲ့ပပ္ပစီတာဘာဝကိုရဖို့ဆိုတာကလေအမတမ်းမှခရင်ပါတယ်တဲ့ဒီကနေ့ဘိက္ခုနီသာသနာမျိုးဆက်ပြတ်သွားသည်တို့ကြောင့်အမျိုးသမီးအနေနဲ့ပပ္ပစီတာဘာဝဒုံလဘမရနိုင်တော့ဘူးအမျိုးသားတဲ့အနေနဲ့ရနိုင်တယ်ကမ္ဘာလောကကြီးထဲမှာနှက်တည်ပြန်ပါတယ်တရားမဲကြီးတွေပါသနာထဲမှာရခိုင်ရှင်လို့ရလားမရဘူးသူတို့မှဒီခွင့်ရတူမရှိဘူးလ
ပြရပေးထားတဲ့လုပ်ငန်းတစ်ခုကလုပ်ရမယ်ဖျားပေးထားလုပ်ငန်းစားစာသင်စာချပရိယတိလုပ်ငန်းသဘောတရားပါအောင်ကျင့်သုံးပွားများအရုကျင့်လုပ်ငန်းဒီလုပ်ငန်းနှစ်ခုတစ်ခုခုလုပ်နေသာသနာရဲ့နှစ်သာရကိုရစီအောင်ကြောင်းရှိတယ်လုပ်ငန်းနှစ်ခုတစ်ခုခုမှာမလုပ်ဘူးဆိုရင်ကျန်တဲ့အလုပ်တွေကတော့သာသနာရဲ့ဖျားပေးထားတဲ့အလုပ်ကအဓိကတော့ဗါလဲပရိယတိဆိုတဲ့စာသင်စာချလုပ်ငန်းတစ်ခု တရားဘာနှုတ်ကျန်သူဘာမျိုးအတုဝတ်တဲ့ဝိပဿနာဒုရဝါဒရူလာလုံးဒီလုံငန်းတစ်ခုဒီဖျားပေးထားတဲ့လုံငန်းကျန်တဲ့အလုပ်တွေကတော့အဓိကမဟုတ်ဘူးတာမညာထင်မှာပါတယ်အဲ့လိုပြောရင်မကြိုက်ဘူးဘာလို့ဆိုဥစဉ်တော့စာသင်စာချလုပ်နေတဲ့ပုဂ္ဂိုလ်ကဘယ်တော့မှသာသနာပြုဆိုတဲ့စိုင်းပုဂ္ဂိုလ်မတန်ဘူးဟုတ်လားသာသနာပြုဆိုတဲ့စိုင်းပုဂ္ဂိုလ်တန်တဲ့ပုဂ္ဂိုလ်ကပရိယတ်ထင်
ကဲအဲ့တော့ဘယ်ရောက်သွားတော့ပပ္ပစီတာဘာဝတော်လပါနော်ပါမနာတခိုက်မှာမိမိတို့ကိုယ်တိုင်ကရှင်ရန်ဖြစ်ကိုရဖို့စတာဘယ်လောက်ဒီခက်ခဲတာလဲဆိုတာမြတ်စွာဘုရားကပြန်ပြီးတော့မင်ကြတယ်ငါဘုရားဒီမင်္ဂလာမြတ်စွာဘုရားချီတော်ရဲ့မှာဖရာစုပန်ခဲ့တယ်ဒီမင်္ဂလာဘုရားကနေပြီးတော့ငါဖရာရဲ့ရှေ့ကဘွင့်တော်မူခဲ့တဲ့ကတ္တဝဖြစ်တဲ့အလုံးကြီးတွေ့လဲနှစ်စင်းနဲ့သုံးစုလို့
ကိုဘဝပဲရတယ်ဘယ်ဖျားသာသနာမှာလဲဆိုရင်ဖျားမိမတိတပါဘူးဟုတ်လားရှေ့ကပွင့်တဲ့ဘူးခဲ့တယ်ကွင့်တဲ့ညဖျားစတာရှိတယ်မင်္ဂလာဖျားစတာရှိတယ်ပုမေတာဖျားစတာရှိတယ်ပုဇာတာဖျားစတာရှိတယ်ဟုတ်တာဖျားစတာရှိတယ်ဝိတ္တဘူဖျားစတာရှိတယ်အဲ့ဒီမှာ 60ဒီပဒကဘာမှာရှိကပွင့်ခဲ့တယ်ကာကိုတန်ကောနာကမနာကတ္တဗ္ဗတုံးစုစုစုဝင်အဲ့ဒီကိုစုတော့ဖျားသာသနာမှာပဲဦးဇင်းတို့ကောရမမြတ်စွာဖျားသည်ပပ္ပစိတဘဝတုံးဘဝရခဲ့လားမရပါဘူးဟုတ်လားမဂရေဝလင်္ကာတိမှာဒီပြိတ္တတွေကျင်ညိုဝင်ဖြစ်တဲ့ကြက်ထားတာအပြင်းဖြစ်ကြက်ထားတဲ့လင်္ကာဘိတ်လေးရရှင်ရမှာပါ
ณใจตั้งบาชินโดมญาตวนศีพญานามกวนตัญญาเนี่ยมงคลญาตสวาตุเมดาตุสาดะพุทธะเวทุตงสุตะบังกะกุตังโกนะกัมมนากัตตะบะโดโลกะตั้งบาปวนตัญชะเซเปชะอัญญาตาตนาตมยะตุลบะไนอะยะโดไลยะหันภิเปติกะมะมะติบุมะกะเรวะเนงาโลเทนนาเวงีรงะเจ็ดทาดาเปลี่ยนยั่วเมฮอล่ะสังสารยั่วติติจาโตติเด เตเรมะจายินโรจามะเมตวะชะกุยมะเตชะเรณัจจัยตังบาชันโดมยะรวนศีพญานามกวนตัญญาเนี่ยมงคลญาตสวาตุเมราตุสาดะพุทธะเวทะวุตังสุตะบังกะกุตังโกนะกัมมนากัตตะบะโรโลกะตังบาปวนตัญชะเซเปชะอัญญาปาปนะตะมยะตุลบะไนอะยะโดไลยะหันภิเปติกะมะ ปัพพสิทธาภาวะตุงละบะสุดาปามาปกโกตาทางาพยาตองมาปามาปัมโพธิสุปัมปิตะนอกมาชิกะป่วนโดมูเกระน่ะเจ็ดต้องสุตะพยาตานองาพยาบวรเรบวรเรพยาตานาเรมะไม่ยากิอะลองโกบวะเวยากิเดอะมะตันยากิละสวาตอปาตนาไข่ตะไข่มายะป่ายข่วนชีตอปัพพสิทธาภาวะตุงละบะก็เลยอะเมยตาเดยะอองอยู่เต็นเดสุดะอะจาอะเมยตะมิงกะขุนยูวะตอมาซ้อยหิญซ้อยนี่จามาอุสังกะเอลโฮเนดาบ่ฮู้เนาะเอ้อ အလုံးပရိသတ်ကပြောတာအရှင်ပြားတို့ကတော့သာနာတွေမှာနေပပ္ပစိတဘောတုံးဘာရတပည့်တော်တို့လူသားတွေမရဘူးလားဘုရားလို့မိတ်ဆက်ရှိတယ်အဲ့တော့ဥစဉ်ကကြက်ပြစ်တန်းပြစ်ဥစဉ်တို့ကရခိုင်တို့အပြစ်ရတယ်ဒီတက္ကရာမတွေကတော့ဗာလဲငါးဆရာခိုင်တို့လို့ရပိုင်ခွင့်ရှိပါတယ်တဲ့ဒါကတော့ပါဠိတော်မှာပါဝစီတာဘုရားတိကထဲမှာပပလဲပရိယာယနာပဏမတ္တပိတုဟိဩရာသောပုဒ္ဓပပ္ပစိတောအတ္တတောတေသယံပပ္ပစိတဝိယ
ပြည့်ပြည့်ရနေတိချာတရနာကိုလာသနေဘုဒ္ဓမြတ်စွာသာသနာအတွင်းနေစေပပ္ပစီတို့အကေရှင်ယဟန်တာပြုပေးကြမယ်ဆိုရင်ဒီတို့ချမ်းမိရှင်ပယမညာပယမယောက်ရှိသွားကြကုန်သောပုဂ္ဂိုလ်တို့သည်တယံမိမိတို့ကိုယ်တိုင်ပပ္ပစီတဝိယရှင်ယပြုကြလေကုန်သောဟောဒီပြုကြလေကုန်တယံပပ္ပစီတဝိယဝန်တိမိမိတို့ကိုယ်တိုင်သာနာဝန္တိရှင်ယပြုကိုခံယူရသည်နဲ့တူလာလေဤကိုယ်တိုင်တို့လာသနာတိတို့မဝင်နိုင်ဘူးသို့သော ไม่มีโดยยันเนติชาตายรณาริโกตาธนะบ่มาปริกขะสงเนนสวาภิญตาရှင်ปิไปยันขันไปနိုင်ကြမယ်ဆိုရင်ထိုရှင်မိရှင်ပယံမိယံပယံမှာရောက်ရှိသွားကြကုန်သောရှင်မိရှင်ပတရားလေကိုယ်တိုင်သာသနာတိမှာရှင်ယံဖြစ်ကိုခံယူရပါနဲ့တူတယ်ဆိုတော့ငါးစီရာခိုင်နှုန်းတော့ရသေးတယ်ဟုတ်လားငါးစီရာခိုင်နှုန်းတော့ရပြန်ခွင့်မရှိဘူးလားရှိကြတယ်ဂိုင်ဒီကနေ့ကြားတဲ့အခါမှာမိမိတို့ကျင်ညိုတဲ့ရန်ဒီကိုတင်တက်ပြီးတော့
ပြီးတော့ဒီလိုမျိုးပဲမရတော့လဲပဲပပ္ပစိတဘဝတုံလဘကိုရရှိနေကြတော့ပုဂ္ဂိုလ်များပရိယပရိပတ်ကိုချမ်းချမ်းသာအားထုတ်နိုင်ဖို့အတွက်ပြည့်စုံလေးပါးနဲ့ရှင်းမြောက်ထောက်ပံ့နေကြတော့ပုဂ္ဂိုလ်တွေဟာလည်းပဲပပ္ပစိတဘဝတုံလဘကိုဘယ်လောက်တော့ရတာငါးစီဖို့လောက်တော့ရတယ်ကြက်ပြည့်တဲ့ပြီးတော့မရဘူးเนาะဒါကြောင့်မြတ်စွာဘုရားကပိတ်ခွင့်ငါရှင်းတန်ရမြတော့တုံမေတ္တန်တို့ဒီဣဒာဤ
ကျောင်းလာဆိုတာသိက္ခာသုံးရာကျင့်မြတ်ကိုပန်းပါတယ်ဒါပန်းပါတယ်ရာပြီးပြဆောင်ကြိုးစားပွားများအတောင်နိုင်ကြပါစေကုန်သတည်းကိုကျောင်းလာလေးပါးရှိပြီနောက်တစ်ပါးကငါမင်းစပြီးပါပြီဆောင်းမှတယ်မလားကဲနောက်တစ်ပါးတော့တားလိုက်မယ်နော်ကဲနောက်ဆုံးပါးကပါတယ်ပဒ္ဒမသဝနာတိတုံးလပန်းတဲ့ သူတော်ကောင်းတရားကိုနာရဖို့ဆိုတာဘုရားရှင်ကိုရောင်မြတ်ကြီးမုခပိုက်ဒေသနာစိတ်တရားမှန်ကိုနာဖို့ရဖို့ဆိုတာဘိုးရေးဘိုးရေတော့ခက်ခဲတယ်သူတော်ကောင်းတရားကိုနာရဖို့ဆိုတာကတရားစိတ်တရားမှန်ကိုနာဖို့ဆိုတာခက်ခဲတယ်မြတ်မအပြင်တရားစိတ်တရားမှန်ကတမတ်ဖို့လောက်ပါပြီးတော့ကြံတဲ့သုံးမှတ်ဖို့ကပါလေအကာရီနဲ့ပဲများကြတာများတဲ့ကာလနော်အဲ့တော့မြတ်စွာဘုရားဒေသနာအစိတ်မှန်ဖြစ်သောပဋ္ဌာမဘ
ตะกะอุตติปิโรฮ้อจาได้เตยสิเตยมานาพุสระกะปู่ยิปู่ยิรองแค่เก็บบาเดะเตตาจังมะสวาพะกะอเนเกตุกัปเปตุธรรมเทศกะตาปกละตาติตงละบะตายะปัตตะมะตวนาปิไกสังอเนเกตุกัปเปตุญัปปะละสวาตะกะกะบะกาลาโดไนธรรมเทศกะตาญัสวาพะยะยะมุขบะเทศนาสัยเตยสัยเตยมังฮ้อปะจาตะปกโกอิโก Ati dong la ban daya alon alon ya ke la zwa le da jang pa dama ta wana bi to pa go do ho ja a da tia sai tia mang o na ya bo so ra le be kai san emra ma khin yin la ba le ro i
ตาธนาอธิมายันสิตเนี่ยยันเนี่ยเมียตอเลยเว้ยเมียสวาภิญมุกขบะเตตนาอสัยมั่นผิดตอเตียรอเมียกูแจ็จปี้ตันปี้ฮ้อปะနိုင်တဲ့ပုဂ္ဂိုလ်ဆိုတာကတော့အမှန်တမ်းမှာရှားပါးပါတယ်ရှားပါးသည်အတွက်ကြောင့်ထိုပုဂ္ဂိုလ်တို့ဤတရားစိတ်တရားမှန်ကိုနားရဖို့ဆိုတာက အတိတုံးလပဘောရွေ့ဘောရွေ့အခက်ခဲဆုံးဖြစ်ပါပြီတတ္တမအတ္တကြောင့်တုံ့ပြန်သောသည်အပ္ပမာဒေနအပ္ပမာဒဆိုတဲ့တရားဖြင့်အပ္ပမာဒေနအပ္ပမာဒဆိုတဲ့တတိယပြည့်တိပိဒသိက္ခာသီလသမာဓိပညာဥစ္စာသောသိက္ခာ၃ညအကျင့်များကိုသံပါဒေနသံပါဒေရာပြည့်ပြည့်စုံအောင်ကြိုးစားပွားများအတောင်နိုင်ကြပါစေကုန်သတည်းကဲအရှင်ကခွင့်ပြုချက်မရှိတော့ဘူး ชินไนควินเนี่ยอติอสงไตยหาตรงมาဖြစ်ดีด้วยตัตตมาตวนาก็ปรมาตัตตมาปฏิรูปก็ตกตันเนี่ยชินมากัปปะนั้นน่ะต้วยพี่ตรงห้อมเลยเลยสุบิตรสงแก่ได้ดังไม่ย่าดอกนองตอกอาจารย์มาปิสงห้อมเลยอารมณ์เป็นมาตรงงาบาเตพญาตาธนาปุตตคุปวนทองโบบาวสตาคินเนี่ยเนลุบัวยาวสตาคินเนี่ย 3 ปราเตียเนี่ยปิสงโหสตาคินเนี่ยเลชัญญาภิกก็ยาวสตาคินเนี่ยเล အဲ့ဒီခက်ခဲလာပါတယ်စတဲ့တုံးလပငါးပါးဥစဉ်တော့ပြိဿမှာအကောင်းဆုံးအပြည့်စုံရပြီလားမရဘူးလားဆိုတာကိုကြည့်နော်အလုံးရရင်ငါတို့အတွက်ဖယဒီတရားတွေပါလေကိုယ်ပိုင်တရားလို့ဝမ်းမြောက်ဝမ်းသာဖြစ်ပါမပြည့်စုံသေးဘူးဆိုရင်လည်းပဲပြည့်စုံအောင်ဘာလို့ရမှာတော့သီလသမာဓိပညာသိက္ခာကိုတည်တံမကဘိုးဘိုးရွယ်ပြည့်စုံအောင်ကြိုးစားပွားများအားထုတ်ကြမှာဖြစ်ပါတယ်ဒါကြောင့်အလုံးဓမ္မပရိသတ်ပေါင်း
ဒီနေ့ဆိုအဖျားနှစ်ဆင့်ငါးဝါကာလပတ်လုံးနေဆိုင်နေတိုင်းတနေ့မှာရပ်ပန်60စီ60စီစုစုပေါင်း2000နှစ်ယောက်ငါးစီအချိန်မကဟောကြားခဲ့တော်တုံလပ၅ပြတရားဒေသနာအနာကြပြရပြီဤကုသိုလ်ကောင်းမှုအကြောင်းစုတို့ကြောင့်ဖျားဆိုင်တော်ရသူတို့ကောင်းတို့မျက်မှောက်ပြုရတော်နေရတဲ့သစ္စာမအသင်္ခတာတနေ့ပိုင်းရွှေပြမြတ်တော်လွယ်ကူရှမ်းသာတော်အကျင့်ပရိပဒါလင်းရမြန်တက်မြတ်တော်အတညာဤတန်တုံးတဲ့အသည့်
tana piu nanja se kaunya tadi.